ကိုမင်းသမီးတော့မဖြစ်ဘူးဒါမဲ့ကိုဖိုတိုမော်ဒယ်ဖြစ်တဲ့အနုပညာလောကမှာဘာဖြစ်ကိုလောက်ခွင့်ရတယ်ပေါ့နော်ဒါပေမဲ့ तू အဲ့လိုပြောတာတော့ဟို तू အဲ့လိုပြောပြီးတော့ now ပြီးခဲ့တဲ့ခုနှစ်နှစ်လောက်က तू နဲ့တွေ့ရယ် तू နဲ့တွေ့ရယ်ဆိုအတိအဲ့ပြန်ဆုံရပေါ့ပြန်ဆုံတော့အရှင်မူသူရာလာတဲ့ချစ်စရာလေးပဲဆိုကိုကြီးညီမကိုမမှတ်မိဘူးလားလို့ညီမကကိုကြီးငငယ်တော့ပြောမဖြစ်နိုင်မော်ဒယ်တောင်ဖြစ်မှာမဟုတ်လို့ပြောခဲ့ကောင်မလေးဆိုတော့အဲအရင်တော့ပေါ့အဲ့လိုအဲ့တော့နေပြီးတော့မှနေရပါတော့နေပြီးတော့မှနေပြီးတော့အနုပညာလောကလည်းမဝင်သေးဘူး Miss တီပါလေးပြိုင်ဖို့တော့အဲ့လိုဟိုစိတ်ကရှိတယ်ပေါ့နော် Miss ပြိုင်ဖို့လေးရှိရဲ့အမှအတိအကူပေါ့အဲ့သူကတထေးပေါ့နော်အဲ့အတိအကူနှစ်ယောက်ရှိရပါတော့အဲ့နှစ်ယောက်မှာဂျာရဲကအကူတယောက်ကနေပြီးတော့ရွှေမြမို့အဲ့တော့ရွှေမြမို့ဟန်နီဆွမ်းနေဟန်နီရတဲ့အနုပညာသွားလောက်တော့မှာအဲ့တော့ကမင်းသမီးတွေအကယ်ဒမီဘွေးနေတဲ့သူတွေမှတ်မှရပါလွန်ခဲ့တဲ့ဆယ်စုနှစ်တက်စုကြော်ပါပေါ့နော်ဟာတဲ့တမီးကတော့မင်းသမီးလုံပါဆိုတော့ဖြစ်မှာမဟုတ်ပဲတော့မှာလည်းဘာဖြစ်လို့ဆိုတော့ညီမလေးမျက်လုံးမှာပါပါမရှိလို့ဒါမဲ့လေကိုမင်းသမီးတော့မဖြစ်ဘူးဒါမဲ့ကိုဖိုတိုမော်ဒယ်ဖြစ်တဲ့အနုပညာလောကမှာဘာဖြစ်ကိုလောက်ခွင့်ရတယ်ပေါ့နော်ဒါပေမဲ့ तू အဲ့လိုပြောတာတော့ဟို तू အဲ့လိုပြောပြီးတော့ now ပြီးခဲ့တဲ့ခုနှစ်နှစ်လောက်က तू နဲ့တွေ့ရယ် तू နဲ့တွေ့ရယ်ဆိုအတိအဲ့ပြန်ဆုံရပါပြန်ဆုံတော့အရှင်မူသူရာလာတဲ့ချစ်စရာလေးပဲဆိုကိုကြီးညီမကိုမမှတ်မိဘူးလားလို့ညီမကိုကြီးငငယ်တော့ပြောမဖြစ်နိုင်မော်ဒယ်တောင်ဖြစ်မှာမဟုတ်လို့ပြောခဲ့ကောင်မလေးလေးဆိုပြီးတော့ကိုကြီးအဲ့တော့ပြောခဲ့ရပဲနိဘယ်ချိန်မှဆိုအမူရနဲ့ညီမလေးကမရအောင်အရင်အမှတ်သေးစီကြီးတာအဲ့လိုပြန်ပြောအဲ့လိုမျိုးအဲ့လိုမျိုးတွေကဘဝမှာမေးလို့မရတဲ့အရာမျိုးတွေပေါ့နော်ချစ်ပြရစီကတော့ဘာမှမရှိဘူးအရင်ကကိုလည်းဖြစ်နေရလဲမရှိဘူးပေါ့နော်ဒါပေမဲ့သူတို့ထက်ဆိုင်တော့ကိုကအကျိုးရှိဘလူးခမဲသူတို့ထက်ဆိုင်တော့ကိုကတန်ဖိုးရှိရလူလို့တော့ကိုကခံစားရတာပေါ့နော်သူတို့ထက်ဆိုင်ပေါ့နော်အဲ့လိုမျိုးပေါ့အဲပြီးတော့လည်းရှိတယ်အဲ့လိုအနုပညာနဲ့ပတ်သက်ပြီးတော့အဲ့လိုဒီလိုစိတ်ထဲမှာထုတ်မပြောပြီမဲပေါ့နော်စိတ်အဲ့လိုစိတ်နာစရာအဲ့လိုပုံစံမျိုးတွေတချို့လူတွေရှိရတချို့မင်းသားတွေဆိုအဲ့လိုခေါ်ရိုက်မယ်ဘာညာဆိုပြီးတော့ပြောပြီးတော့ခေါ်မြိုက်ခဲ့တဲ့မင်းသားလည်းရှိရဲ့တကယ်အဲ့လိုကိုလိုက်ဖွင့်ကြောင်းတော့ဖွင့်ကြောင်းတော့မရဘူးပေါ့နော်လိုက်ပြီးတော့အဲ့လိုကိုသဘောကျလိုက်ပြောတကယ်ကြာကိုရီးယားကြာတော့သူတို့လေးလေးဆဆပြန်ဆက်ဆက်နေဆိုတော့ကြိုက်လို့မဟုတ်ဘူးဟိုကိုရဲ့စီနီယာလည်းဖြစ်တယ်သူတို့ကကိုကိုအဲခေါ်ရိုက်ပြီးမယ်ဆိုတော့ဘာဖြစ်ဟုတ်ကဲ့ဦးဟုတ်ကဲ့ကိုကြီးတမီစူးစားမယ်နော်ဟိုအဲ့တော့ငယ်လည်းငယ်သေးတော့လေဒါမှမဟုတ်တကယ်ကြာအဲ့လိုမဟုတ်ဘူးဘလို့ရိုက်မယ်တော့ဘလို့ရိုက်မယ်တော့ဆိုသူတို့မိသားစုသူ့မိမားကအဲ့လိုကိစ္စမျိုးတွေတိလို့ရှိရင်တော့အရန်တိလာသူ့မိမားကလေကွာအံ့ဩပါပဲဆိုသူတို့လင်မြာနာမည်တော့ထည့်မပြောတော့ဘောနော်သူမိမကြောက်သူဘလောက်ချစ်တယ်ဘာညာပြီးတော့ပတ်ပြီးတော့အကောင်လုံးကြောင်တယ်အဲ့လိုမျိုးတွေကလေဒီဘက်ခစ်မှာတော့တိတ်တော့မရှိတော့ဒီဘက်ခစ်ကဒါညီမတို့ခစ်တော်ကဝင်တော့ကလေဒီလိုအခက်ခဲတွေအရန်ကြုံရသည်လားအဲဘယ်သူနဲ့အဆင်ပြေမှာဘာမျိုးတွေဘလို့အကက်ရှိမှာဆိုပြီးတော့အမေဆိုလည်းပတ်စံနေအရန်ကုန်တာကိုကကြတော့အနုပညာမှာဖြစ်ချင်တာဟိုလိုဒီမင်းသားရီစာဖြစ်ချင်တာလည်းမဟုတ်ဘူးပြီးတော့လေသူတို့ရီစာဖြစ်လို့လို့လေဟိုရီစာဖြစ်လိုက်မှလည်းမဟုတ်ဘူးကိုကအပျော်ပဲကြံခံမှာကိုကဘာမှမဟုတ်တာလေနေရလားအဲ့တော့နားလေတဲ့ခါကျတော့အဲ့မှာညီမလေးတို့ကတချို့အရာတွေကျတော့အဲ့လိုမျိုးကိစ္စမျိုးတွေတကယ်ကိုဖွင့်ကြောင်မှန်တိမသွားတော့ဘူးဒါတော့ကိုလည်းခွင့်ရမရတော့ဘူးဟိုကံအရင်မကောင်းဘောနော်ကို့မှာတွေ့ခဲ့ရတဲ့လူတွေကတကယ်လုပေးမယ်ပြောတကယ်ချာအပလိုက်ညားရယ်ဘောနော်အဲ့လိုမျိုးကြီးကြုံခဲ့တာပေါ့နော်အဲ့ဒါကြီးကတော့ဘဝမှာလုံးဝဟိုမိလို့မရတဲ့အရာကြီးတွေမှာပါတာပေါ့နော်အဲ့မင်းသားတယောက်ဆိုအာသူမိမဘလို့ brand တွေဝတာပါဖြစ်တယ်ညာဖြစ်တယ်နဲ့လေအော်ပြီးတော့လေးတိလာကြည်နော်အော်လို့သူကိုကိုကြတော့တခါလေးခေါ်ရိုက်မယ်ဆိုပြီးတော့ဟိုအတင်းကိုရီးသားတကချစ်ရည်လို့ဆိုတော့ကို့မှာမနေတော့အဲ့ချင်အောင်ဆိုပြန်အောင်ထွက်ပြေးလာရတယ်တိလာနောက်လဲကြတော့အဲ့နေဟိုပြုံးလက်မှာ shooting တဲဆိုတော့ဖုန်းဆက်ကြည့်လိုက်တာပေါ့နော် NDP ရိုက်မယ်ဆိုတော့ဖုန်းနေပါရအောင်မကင်တော့အဲ့လိုမျိုးတွေတိလာဒီညက်နာတွေတစ်ချိန်ကျရင်ပြန်မတွေ့မှာကြာနေတာပဲတိရမလားအဲ့တော့ကိုကလေကိုဘာပဲဖြစ်ဖြစ်ဥမာပေါ့ဒီလိုရုပ်တန်တွေရိုက်လာရတယ်ဆိုတော့အချိန်မှာဝမ်းတာရဲ့တိလာမဟုတ်တာလုပ်ထားတဲ့လူတွေဆိုတာလန့်နေလေတိရမလားအဲ့တော့ကြုံချင်နေဘာမှလည်းမဟုတ်ပါဘူးဒီတိုင်းမှာပဲတိရမလားအဲ့ဒါအရင်ရှက်ဖို့ကောင်းတယ်ဘာမှမသိရင်တော့ကိုကငါမဟုတ်တာလုပ်ခဲ့ပါလားဆိုတော့အရာသိရှက်ဖို့ကောင်းတဲ့အရာလေအဲ့လိုမျိုးတော့အဲ့လိုမျိုးတမီးကတော့ခက်တီပဲကြီးရည်အဲ့လိုမျိုးပွဲရည်ကြရတော့လေညီမလေးကတော့ညီမလေးရဲ့ရှင်တန်နေထိုင်မှုတွေမှာငငယ်လေးတဲ့ယနေ့ချိန်ကြီးလိပ်ပြလုံးနေဘယ်ကိစ္စမဆိုဘောနော်ညီမလေးကအဲ့လိုပုပ်ပွလင်းလင်းပဲနေထိုင်တဲ့အတွက်ညီမလေးမှာကောဝတ်ထားတာတိတ်ပြီးတော့မရှိဘူးရှိတယ်ဆိုတဲ့အရာတွေကလည်းတကယ်လို့ရှိတယ်ဆိုရင်လူတိုင်းမှာတော့လူဝတ်ချက်တီအားနည်းချက်တီရှိပြီမယ်အဲ့ဒါတွေကညီမလေးဘဝမှာအကြောင်းပြချက်ကောင်းကောင်းရှိတယ်လူတွေညီမလေးကိုနားလဲနိုင်တယ်ခွတ်လွတ်နိုင်တယ်အကြောင်းပြချက်ကောင်းကောင်းရှိတယ်ညီမလေးရဲ့လုပ်ဆောင်မှုတိုင်းမှာအားနည်းချက်နဲ့တချို့ဟိုမကောင်းဘူးလို့ထင်တဲ့အရာတွေမှာတော့အကြောင်းပြချက်ကောင်းကောင်းရှိတဲ့အတွက်ညီမလေးကတော့လိပ်ပြလုံးနေကိုကို